USC lovely เนาะอคูดีอุโรปมาอนาคตနိုင်ငံမှာอิสตันบูลပြုလုပ်ကျင်းပဖို့နီးလာပြီဖြစ်တယ်อิสตันบูลတော့နီးလာပြီဖြစ်တယ်อิสตันบูลတော့နီးလာပြီဖြစ်တဲ့အတွက်ကြောင့်ဆိုင်တွေမှာဆိုလို့ရှိရင်อิสตันบูลတော့ပြုလုပ်ကျင်းပတဲ့အချိန်မှာအသုံးပြုတဲ့ဒီကုန်ပစ္စည်းတွေကိုရောင်းချနေကြပါပြီကဲဥပမာလေးကိုကြည့်ရမယ်ဆိုလို့ရှိရင်ဒီတခါသုံးနော်ဈေးဝယ်လွယ်အိတ်လေးတွေဒီမှာဆိုလို့ရှိရင်ယုံကလေးယုံကလေးဟာဆိုလို့ရှိရင်อีสตันบูลရဲ့အမတ်အသားတစ်ခုဖြစ်တယ်နော်ဒါတခါသုံးအိတ်လေးပါတရားရခိုင်နော်ဟွာထဲနဲ့လောက်ထားတယ်ပြီးတော့ဒီမှာကြည့်လိုက်နော်အယောင်အသွေးမျိုးစုံတဲ့ဒီလိုအိတ်ကလေးတွေကိုသူတို့စိုင်ထဲမှာတင်နေပြီးရောင်းချနေပြီးအားလုံးအတွက်ဆိုတော့ဒီอีสตันบูลကိုကျင်းပမဲ့လူတွေကလည်းပဲဒီပစ္စည်းတွေကိုဝယ်ကြပါပြီเนาะကဲဒီမှာကြည့်မယ်ဆိုရင်လည်းဒီလိုပဲလက်ဆောင်ထုတ်ပို့ဖို့ပစ္စည်းတွေလည်းเนาะဒီလက်ဆောင်ထုတ်တဲ့အိတ်တွေကိုလည်းကြည့်လိုက်ပါအဲ့ဒီမှာယုံကလေးပုံကိုတွေ့ရပါလိမ့်မယ်ဒီယုံကလေးပုံတွေကြက်ကလေးပုံတွေကိုเนาะနောက်ကြက်ဥကလေးတွေဒါတွေကอีสตันရဲ့အမတ်အသားတိုင်ကေတာတွေဖြစ်တယ်ပြီးတော့ဒီတခါတောင်းပကံကြားလေးကိုကြည့်လိုက်မယ်ဆိုရင်လေရုံကလေးပုံမှာဒါอีสตันบูลတော့အမတ်အသားတစ်မျိုးပါပြီးတော့ဒီเนาะအချိုရေတွေရေတွေတောက်တဲ့အချိန်ပါဒီပိုက်ကလေးဒါစက်ကူနဲ့လှုပ်ထားတာเนาะပလတ်စတစ်နဲ့မဟုတ်ပါဘူးဒါလည်းစက်ကူနဲ့လှုပ်ထားတာပါပလတ်စတစ်မဟုတ်ပါဘူးเนาะဒါတွေဟာဆိုလို့ရှိရင်อีสตันบูลတော့ကျူလောက်ကျန်ပါဖို့အတွက်ပေါ့เนาะဒီလိုရေပိုက်ကလေးတွေတခါတောင်းခွက်ကလေးတွေစက်ကူနဲ့လှုပ်ထားတာဒါတွေအားလုံးဟာဒီအခြေခံကြတဲ့ပစ္စည်းတွေဖြစ်တယ်ပြီးတော့อีสตันบูลတော့မှာသူတို့တယောက်နဲ့တယောက်တအိမ်နဲ့တအိမ်အလဲသွားကြတယ်เนาะတငယ်ချင်းတွေစုပြီးတော့စားကြတယ်အဲ့ဒီချိန်မှာဆိုလို့ရှိရင်ဒီอีสตันအမတ်အသားပါတဲ့ပစ္စည်းတွေကိုသူတို့တောင်းကြတယ်ကဲဒီမှာကြည့်မယ်ဆိုလို့ရှိရင်တခါတောင်းစက်ကူလေးတွေပါနော်ကဲလက်တော့အစားအသောက်စားရင်းနဲ့နော်ပါဇက်ကိုတုတ်ချင်တာပဲဖြစ်ဖြစ်လက်ကိုတုတ်ချင်တာပဲဖြစ်ဖြစ်ပေါ့နော်ကဲဒီလိုစက်ကူလေးတွေပေါ်မှာလည်းယုံကလေးတွေရှိပါတယ်နော်ဘာဖြစ်လဲဆိုတော့အခုကอีสตันบูลတော့နီးလာပြီလေဆိုတော့อีสตันบูลတော့နဲ့ပတ်သက်တဲ့တင်ကေတာတွေပါတဲ့ထုတ်ကုန်တွေကိုသူတို့ရောင်းချနေပါပြီကဲပြီးတော့ဒီမှာကြည့်လိုက်မယ်ဆိုရင်တော့သွဲလေးပါဒါကြက်ကလေးနော်ကြက်ကလေးပုံမှာဒီတော့တွဲလေးတွေလည်းရှိပါတယ်နော်ပြီးရင်ဒီမှာချောကလက်တွေတခြားလုံးတွေမှာလည်းဒီလိုယုံကလေးပုံတွေတချို့ဆိုရင်ကြက်ကလေးပုံတွေရှိရတယ်နော်ကဲဒီမှာဆိုလို့ရှိရင်ဒါကြက်ဥလေးနဲ့တူတယ်နော်ကြက်ဥအယောင်အသွေးစုံနဲ့နော်ရောင်စုံလှုပ်ထားတဲ့ကြက်ဥပုံလေးတွေရှိတယ်ဒါတခြားလုံးမှာကဲဖောက်ကြည့်မယ်နော်ตัวโปรแกรมนี้เลยสรุปเข้าที่อ่ะแกทีมาอารมณ์ตื้อได้อันใดแจ๊กอุกะเลบานะทีแจ๊กอุเลลงท้าเลยดาดิแกเนาะพี่เห็นที่ช็อกโกแลตเลียวแล้วจิ๋มเลยสมมุติเนี่ยดาอีสตันบูลอ่ะอมตะไตรตะเลยเนาะแกทีมาจิ๋มยองกะเลปองดิช็อกโกแลตกะยองกะเลปองชื่ออ่ะดิอนาคตต้ายมาอุโรปมาဆိုလို့ရှိရင်เนาะอีสตันบูลတော့ဆိုလို့ရှိရင်ဒီဈေးဆိုင်တွေမှာอีสตันบูลတော့เนี่ยပတ်သက်တဲ့ပစ္စည်းတွေอีสตันบูลတော့တင်ကြတာပါတယ်အသုံးအဆောင်တွေ decoration တွေလည်းရှိပါတယ်စပွဲကတည်တည်လေးပဲဆိုတော့ decoration ကိုတင်ဖို့အချိန်မရတော့လို့နော်တချို့သောကုန်ပစ္စည်းတွေနမူနာပြချင်းဖြစ်ပါတယ်ခရစ်စမတ်ပွဲမှာဆိုရင်လည်းဒီလိုခရစ်စမတ်အသောအဆောင်အင်ဂျီလေးတွေနော် decoration လေးတွေမီးသီးလေးတွေနော်ပြီးတော့ postcard လေးတွေอีสตันบูลမှာဆိုရင်လည်းอีสตัน postcard လေးတွေကိုသူတို့ပြည်သူလူထုကိုရောင်းချပေးတယ်နော်ဒီဖလန်နိုင်ငံမှာဥရောပနိုင်ငံမှာအနောက်နိုင်ငံမှာလည်းမွတ်စလင်เนาะอิสลามมุสลิมဘာသာဝင်တွေအများကြီးရှိပါတယ်သူတို့မှာလည်းဘာသာရေးလွတ်လပ်ခွင့်တွေရှိပါတယ်ဆိုတော့ကျမတို့ကရင်နီပြည်မှာဆိုလို့ရှိရင်เนาะ
Greenpeace ha Diana Pong song ne phwet si thu thong tha de multicultural time ji le phit par de so ro no tayet de chain ma Greenpeace ko pyan le thu thong ne chain ma no Greenpeace aso ya ri pi lo nai ngan ye tama ri ya le di siwa ye lou ngan shin ri ko Greenpeace siwa ye lou ngan shin ri ko no di lo ဘာသာရေးနော်အဲ့ဒီယာဒီအလိုက်ပစ္စည်းတွေထုတ်ကုန်တွေကိုလူတွေကိုလွတ်လွတ်လပ်လပ်ပြည်သူတွေကိုလွတ်လွတ်လပ်လပ်ရောင်းချခွင့်ကိုပေးရမှာဖြစ်တယ်ပိတ်ပင်တောင်းမြစ်ချံမလောက်ရဘူးဥပမာတကြံပွဲကိုတော့လွတ်လွတ်လပ်လပ်ကျင်းပပိုင်ခွင့်ရှိတယ်ဒါပေမဲ့ခရစ်စမတ်ပွဲကျတော့ဟာအခြေအနေမကောင်းဘူးတိုင်းပြည်အခြေအနေမကောင်းဘူးညအပြည့်မထွက်ရဘူးခရစ်စမတ်တချင်လိုက်ဆိုရအောင်အဲ့လိုတောင်းမြစ်နိုင်မယ်ဆိုရင်ဒါကောင်းတာမဟုတ်ဘူးလေနော်ဆိုတော့ဘလို့ဝက်ဖြစ်ဖြစ်ဂရင်းနီပြည်မှာဆိုလို့ရှိရင်တော့ပဒေါင်လူမျိုးရှိတယ်၊ကယားလူမျိုးရှိတယ်၊ပကူးကရင်လူမျိုးရှိတယ်နော်၊ကေခိုကေဘာနော်အဲ့လားတွေအများရှိပါလေတိုင်းသားလူမျိုးတွေနော်ဆိုတော့တကယ်ကိုမာတီကာချာတိုင်းပြည်တစ်ပြည်ဖြစ်ပါတယ်ဆိုတော့ဥပမာကေထိုဘိုးပွဲတော်ကျင်းပတော့မယ်ဆိုလို့ရှိရင်ကေထိုဘိုးအမတ်အသားပါတဲ့နော်ကောင်ပစ္စည်းတွေကိုထုတ်လုပ်ပြီးတော့ပြည်သူတွေရောင်းချပေးဥမာဒီကူပွဲဆိုလို့ရှိရင်လည်းဒီကူနဲ့ပတ်သက်တဲ့ဒီအခြေခံကောင်ပစ္စည်းလေးတွေထုတ်ပြီးတော့ပြည်သူလူထုတွေကိုရောင်းချပေးနော်ပြည်သူလူထုတွေကိုစိတ်ပျော်ရွှင်အောင်လှုပ်ပေးပြီးပြီးဆိုလို့ရှိရင်တခွန်တိုင်ပွဲတော်ဆိုလို့ရှိရင်လည်းတခွန်တိုင်ပွဲတော်နဲ့ပတ်သက်တဲ့ဒီအသုံးဆောင်ပစ္စည်းလေးတွေအင်ဂျီလေးတွေတော့နော်ထုတ်လုပ်ရောင်းချပေးပြီးတော့Christmas ပွဲတော်နှစ်သက်ကူပွဲတော်စသဖြင့်ပေါ့နော်ဒီပွဲတော်တိုင်းနဲ့ဆိုင်တဲ့ရာသီအလိုက်ပွဲတော်အလိုက်နဲ့ဆိုင်တဲ့ကုန်ပစ္စည်းလေးတွေကိုနော်လွတ်လွတ်လပ်လပ်ရောင်းချခွင့်သုံးဆွဲခွင့်ဝယ်ယူခွင့်ပြုမယ်ဆိုလို့ရှိရင်တိုင်းပြည်ကတော့အင်မတန်မှအေးချမ်းမှဖြစ်ပါတယ်မြမပြည်ဟာဆိုလို့ရှိရင်တကယ်ကိုနော်ချစ်စရာကောင်းတဲ့တိုင်းပြည်တစ်ပြည်ဖြစ်ပါတယ်မြမပြည်ထဲမှာနော်ဒီဘာသာပေါင်း136ဘာသာကိုပြောဆိုတဲ့တိုင်းရင်းသားတွေကိုကြည့်ချင်အဖြစ်မြန်မာပြည်ဟာ multicultural တိုင်းပြည်တစ်ပြည်ဖြစ်တယ်ဆိုတာကိုကျမတို့ခံမှန်းနိုင်တယ်အဲ့ဒီ multicultural တိုင်းပြည်ကြီးမှာကျမတို့เนาะကဲတကြံပွဲဆိုရင်တကြံနဲ့ပတ်သက်တဲ့ပစ္စည်းတွေเนาะလုံခြုံစိတ်ချမှုရှိတဲ့ပစ္စည်းတွေကိုရောင်းချပေး Christmas တွင်လဲ Christmas เนาะဆိုရင်လည်းကြည့်ပါအောင်ရှမ်းလူမျိုးတွေဆိုမီးပုံပွဲတို့เนาะကချင်ပြည်မှာဆိုလို့ရှိရင်ကချင်လူမျိုးတွေကျင်းပတဲ့မနှောပွဲတို့ချင်းလူမျိုးတွေမွန်လူမျိုးတွေရခိုင်လူမျိုးတွေเนาะဗမာလူမျိုးတွေเนาะဒီတိုင်းသားလူမျိုးပေါင်းစုံတွေရဲ့ယဉ်ကျေးမှုကိုလေးလေးစားစားသူတို့ရဲ့ကိုးကွယ်ယုံကြည်မှုတွေကိုလေးလေးစားစားအတိအမှတ်ပြုတဲ့အနေနဲ့ဒီလိုစိုင်းတွေမှာလည်းဒီလိုပစ္စည်းတွေရောင်းချလို့ရပါတယ်ဒါစီးပွားရေးလုပ်ငန်းရှင်တွေအတွက်အိုင်ဒီယာတမျိုးကိုချပြတာပါဆရာလောက်တာမဟုတ်ပါဘူးဟိုဥပမာလေးပြတာเนาะဘ ഹു တုတအနေနဲ့ပြောပြတာပါเนาะဆိုတော့ဒီလိုမျိုးပစ္စည်းတွေရောင်းချခြင်းအဖြစ်လူတွေကလည်းသုံးဆွဲကြမှာပဲနော်ကိုယ့်ရဲ့ပွဲတော့ကိုယ့်ရဲ့ယဉ်ကျေးမှုတလေးထောင်းတန်းတွေကိုသူတို့စိတ်ထဲမှာစွဲမှတ်ကြပါလေဆိုတော့ဒီဥရောပနိုင်ငံမှာအနောက်နိုင်ငံမှာဘာသာရေးပွဲတော်တွေကိုလွတ်လွတ်လပ်လပ်ကျင်းပါတယ်ကဲအစ္စလမ်ဘာသာဝင်တွေမွတ်စလင်တွေဆိုလို့ရှိရင်လည်းတစ်နှစ်တစ်ခါသူတို့ဥပုသ်ဆောက်တယ်ရမဒန်ပွဲတော်ဆိုတာရှိတယ်အဲ့ဒီရမဒန်ပွဲတော်ဆိုရင်လည်းသူတို့လွတ်လွတ်လပ်လပ်နဲ့ကျင်းပါလို့ရတယ်အဓိကဆိုလို့ချင်တာဥရောပနိုင်ငံမှာအနောက်နိုင်ငံမှာ freedom of religion ဆိုတာရှိတယ်မြန်မာနိုင်ငံမှာ freedom of religion ဆိုတာမရှိသေးဘူးဆိုတဲ့အကြောင်းကိုပြောပြချင်တာပဲဖြစ်တယ်တတိပေးပြောပြချင်တာပဲဖြစ်တယ်ဆိုတော့ဒီ video file လေးဟာအားလုံးအတွက်ဘ ഹു တုတဖြစ်စေမဲ့ video file လေးတစ်ခုဖြစ်တယ်ဘ ഹു တုတဖြစ်ပါစေလို့လည်းညွှန်လင့်တယ်ဒီ video file လေးကို subscribe လုပ်ဖို့မမေ့ပါနဲ့ like and share လုပ်ပေးကြပါတပွီးတဲ့တရေလော please